ရှိပါတယ်ဒါမျိုးတွေကဟိုကျွန်တော်ရေးခဲ့တဲ့အချိန်ကြီးအဲတိုင်းမှာဟိုကြုံကြုံလေးရပါတယ်ပေါ့ဘယ်လိုကြုံလေးရလဲဆိုတော့အဥမာဗျာအဲကျွန်တော်ဟိုဟိုအကယ်ဒမီတက်ချိုအစဉ်ဝင်ခဲ့ပါတယ်ဆိုတော့အဲဒီမှာတိုက်ဆိုင်မှုရှိနေဆိုတော့စကားပေါ့ကျွန်တော်တို့ဖြစ်သွားလိမ့်မယ်မထင်ဘူးဗျာအဲဒီလိုအောင်မြင်သွားလိမ့်မယ်လို့လည်းကျွန်တော်မထင်ဘူးပေါ့ဒါပေမဲ့ရေးခဲ့ဟိုကျွန်တော်ဒီဝတ်ကူကျွန်တော်အားထုတ်ပုံတစ်ခုပဲရှိရဗျာကျွန်တော်အမြန်တသက်မထဲသောအားနဲ့တော့အားထုတ်ခဲ့တာကြီးပါပဲပြောချင်တာတော့ကျွန်တော်စကားတိုင်းကိုကျွန်တော်ခွန်ကအပြည့်ကျွန်တော်စိုက်ပြီးတော့ကျွန်တော်အားထုတ်တာကြီးပါပဲဒါပေမဲ့ပုံမျော်လင့်တာတို့အဲပုံမျော်ဘာမှလည်းမျော်လင့်မီဘူးဆိုတာရောရှိရပါဘောလေအဲဟိုတက်တဲ့ဆန်တိုင်းမှာအဲတက်ဆန်မှုရှိလင်းဆိုရဲဟာကျွန်တော်အဲ့လောက်ဟိုဘောနော်တေချာကြီးတစ်ခုတည်းကြီးဟိုမျော်လင့်ထားတာမျိုးတော့မဟုတ်ဘူးပေါ့ဒါပေမဲ့သူဒီကောက်ယုံတင်တော့ကျွန်တော်လည်းအဝေးရောက်နေပါတယ်အဝေးရောက်နေရဲ့ဒါပေမဲ့ထင်တာတည်းအများကြီးအောင်မြင်တယ်ဆိုရဲဟာကိုကျွန်တော်အဝေးကနေကြားရတယ်ပေါ့ဟိုဒါမျိုးလေးရှိတတ်တယ်ပေါ့ဘယ်ပေါ့အဝေးအောင်နေဆိုတော့ဗျာဒါကျွန်တော်ဟိုလူကြောက်ကောင်ပြောစကားပါပဲဟိုဖန်ခံတာတာပေါ့ဖန်ခံတာတယ်ဒီမွေးစေဝါကိစ္စနဲ့ပတ်သက်ပြီးကျွန်တော်ထိန်းသိမ်းခံထားတဲ့6နှစ်ပေါ့အဲအိတ်ကာလမှာဒီကယုံတင်တယ်အဲအဝေးရောက်လေဆိုတော့အကြောင်းညာအဲ့ဒါပါပဲမိသားစုကတော့ကျွန်တော်ခွန့်လွတ်မယ်ဆိုရင်အဲမိသားစုကိုကျွန်တော်ဟိုပြစ်ပယ်ပြီးတော့လေဟိုကျွန်တော်ပြောရမယ်ဆိုရဲကျွန်တော်ရင်းထဲမှာရှိရတဲ့ကျွန်တော်ပြောရမယ်ဆိုရင်ကျွန်တော်အဲ့လိုသွားတင်တယ်ဗျာကျွန်တော်သွားရမယ့်အချိန်ဒီတစ်ခုရှိလို့လေကျွန်တော်ရောက်သွားတယ်လို့ကျွန်တော်ကတော့ယုံကြည်တယ်အဲ့လိုရောက်သွားတယ်ကျွန်တော်ဟိုကျွန်တော်ဘဝမှာထိခိုက်နေတာသွားတယ်အကုန်ငယ်သွားတယ်အဲကျွန်တော်ဟိုဓာကြီးကကျွန်တော်ဘဝမှာဟိုမဲအဆုံးအကွက်ကြီးရဲ့လို့ကျွန်တော်ကဘယ်လိုမှသဘောမပေါက်နိုင်ဘူးဒါကျွန်တော်သွားသွားမယ်သွားသွားတင်တယ်ပေါ့နော်နောက်ပြီးကျွန်တော်ကမှားတာဟိုပြင်မှာမားတော့အဲ့အမားဟာဘလိုပုံဘလိုမှားသွားတယ်ဆိုတော့ဟိုပြန်ပြီးတော့တင်ပေးနိုင်တာကျွန်တော်တို့ကျွန်တော်ပဲရှိရဲအဲဆိုတော့ကျွန်တော်အဲ့လိုသွားတာကျွန်တော်ရဲ့ဟိုပေါ့အကြောင်းတစ်ခုလို့ပါပဲတင်ကန်းစာအစ်တစ်ခုကိုတင်ရဆိုပါပဲကိုပြန်လှန်လေ့ကျင့်ခန်းနေယူရလို့ပါပဲကျွန်တော်သဘောကျတယ်အဲ့ရောက်သွားတာဟာကျွန်တော်အလားသက်မဖြစ်အောင်ပေါ့အလားသက်မဖြစ်အောင်ကျွန်တော်တေချာဆုံးမနိုင်ねအဲကျွန်တော်ကျွန်တော်တေချာပြန်ပြီးတော့တဲ့မနိုင်ねကျွန်တော်ပြန်ပြီးတော့အကောင်း position ရအောင်ကျွန်တော်ပြန်ပြီးတော့ဟိုပြန်လုံးချိန်ရခဲ့တယ်ပေါ့ဟိုအဲ့တွေကျွန်တော်ရဲ့အခြေအနေနဲ့နာတော့တယ်တော်တော်ကျွန်တော်မိသားစုပေါ်မှာအရန်ကျွန်တော်ဟိုအားနာပါတယ်အထူးသဖြင့်အမေနဲ့အဖေကိုကျွန်တော်အရန်ဟိုတောင်းပန်ပါတယ်ဒီကတောင်းပန်တယ်ကျွန်တော်အမြဲတမ်းတောင်းပန်ပါတယ်အဖေနဲ့အမေရဲ့ဟိုစိတ်အင်အားတွေရောဟိုငွေကြေးအင်အားတွေရောကျွန်တော်ဒီကိုယ်ဟောဆန်ဆန်ဒီကိုဖြုံးနှီးလိုက်တဲ့အတွက်ကျွန်တော်မပြည့်ရှိပါဘူးအမေတူတော်ဘောတူတော်ဘောဆိုရုပ်ရှင်ကျွန်တော်နေရပဲလေကျွန်တော်အတွက်ဘရောဒါကြီးကစိတ်နေမှာမဟုတ်လေကျွန်တော်ဘယ်လို6နှစ်မဟုတ်ဘူးဘယ်လောက်ပြောသွားကျွန်တော်ပြန်လာရင်ဒါကျွန်တော်နေရပဲအဲ့တော့ကျွန်တော်နေရကျွန်တော်ပြန်လာတာပဲကွယ်ဘာမှဟိုဒါကြီးကစိတ်နေကြမဟုတ်ဘူးဘာမှဟိုထူးဆန်းနေကြမဟုတ်ဘူးဘာမှဟိုတကူးတကားကြီးဖြစ်နေကြအကြောင်းမရှိရအဲကျွန်တော်အချုပ်ဘောထောင်ကြတာတော့မဟုတ်သေးဘူးဗျာကျွန်တော်ဒီအမစီဝမှုနဲ့ကျွန်တော်ရအမှုရင်ဆိုင်နေရစဉ်ကာလတစ်နှစ်တော်တည်းမှာပေါ့ကျွန်တော်ရှိဦးမြို့ကိုလည်းဆက်သွယ်လာတယ်ပေါ့ဆက်သွယ်လာပြီးတော့ဟိုကျွန်တော်ကိုယ်တိုင်လည်းအပြင်မှာရေးဖို့တန်လန်းဖြစ်ခဲ့တဲ့ဟိုရေးဖို့ရည်ရွယ်ခဲ့တဲ့ဒီဟိုရာဇဝင်ရိုင်းသူများအဲ့ဒါကိုသူကဟိုထောင်ထဲမှာကျွန်တော်ရေးခွင့်ရဖို့အတွက်ဟိုတော့တက်ဆိုင်ရာတွေကိုဟိုပေါ့တေချာအကူအညီတောင်းအစီအစဉ်ပြီးတော့ကျွန်တော်ရေးခွင့်ရတယ်အဲ့တော့ပထမဆုံးထောင်ထဲမှာဒီစကားဟိုရုပ်ရှင်စကားကိုကျွန်တော်ရေးခွင့်ရခဲ့တယ်ဆိုတော့ဟိုပြောရမယ်ဆိုတော့လုံးလုံးကြီးကျွန်တော်အဆက်တွေပြတ်တော့သွားတာမျိုးတော့မဟုတ်ဘူးပေါ့လေ။နောက်ကျွန်တော်ရဲဘက်ထွက်တော့ကျွန်တော်ဟို live ထောင်းတာတွေ့ရတွေ့ထဲမှာအမဖုန်းတိုက်တို့အဲနောက်ခေစနာမြင့်တို့အကူဇော်တို့ဦးမြင့်တို့လည်းဟိုကြိုးရကြိုးရရောက်လာတဲ့အတွက်ကြောင့်ကျွန်တော်ဒီလောကကြီးနဲ့ဟိုတီတီပပကြီးပြတ်သွားတာမျိုးမဟုတ်ဘူးဗျာ။အဲကျွန်တော်ဒီအလူပြန်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်ဆွေးနွေးနေနိုင်တယ်။အချို့ဟာတွေဆိုကျွန်တော်ဝန်ကူညီနိုင်တယ်။အကြံဉာဏ်ပေးနိုင်တယ်။ဒါမျိုးလေးတွေနဲ့ကျွန်တော်အမြဲတမ်းဟိုအစားနှုတ်နှွေးလို့နှွေးနေပြီးသားပဲ။ဟိုလုံးလုံးကြီးမျက်စိပဲနားပဲဖြစ်သွားတာမျိုးမဟုတ်ပါဘူးဒါကြတော့ဗျာဒါတို့ရှင်းနေကြဟိုလူစရာကသူဟိုတူစိတ်ကိုတူစိတ်လိုလိုက်မှုရပါဖြစ်ဖြစ်ဟိုဘယ်ဟာတော့မှန်တယ်ဘယ်ဟာတော့မှားတယ်
ဘယ်ကတော့ကောင်းတယ်ဗောနော်ဘယ်ကလို့ရင်တော့မကောင်းဘူးဆိုတော့သူတည်ပြီးသားပဲတည်ဦးတည်ပြီးသားမတည်ဘူးဆိုတာလည်းမဟုတ်တကယ်ဦးတည်ပြီးသားဒါပေမဲ့ဟိုမဖြစ်တော့ပါဘူးဆိုပြီးတော့တွေးတယ်ကွယ်အဲမဖြစ်တော့ပါဘူးသူဆိုပြီးတော့တွေးတယ်သူ့ကိုသူတော့အထင်ကြီးတယ်အဲ့ဒီအထင်ကြီးစိတ်နဲ့သူ့ကိုသူအလိုလိုက်တယ်ကွာအဲ့တော့ဒီချိန်ထဲမှာ तू อ่ะရက်လိုက်မယ်ဆိုသူထင်တယ်ဒါပေမဲ့ तू မရက်နိုင်မြန်အောင်အဲဒါပြီးတော့ဟိုဒါတွေကတော့ဟိုသူ့မှာဆိုရင်တော့မဖြစ်တော့ပါဘူးလို့ तू ပေါ်ပေါ်ဆာတွေးတယ်ပေါ့လေအဲအဲ့လိုတွေးတဲ့အခိုက်ပဲဖြစ်ဖြစ်အဲ့ပေါ်အဲ့လိုပေါ်ဆာတဲ့အခိုက်တက်မှာဖြစ်သူ့ကိုသူတိတ်ထင်ကြီးတဲ့အချိန်ကြီးတခုမှာဖြစ်ဖြစ်အဲဒီလိုမျိုးအဲဆင်းဒုက္ခဘဝရှိကိုရောက်လာနိုင်တယ်ပေါ့ဟိုဥတွေဆိုတော့ဒီမှာဟိုအကုန်လုံးဟိုဒီတပြေးညီပဲဒီလိုပမာဏနဲ့ဒီလိုမျိုးပုံစံဒီလိုအချိန်တွေမှာဒီလိုဖန်ခံရင်တော့ဒီပြစ်ဒဏ်ကိုဟိုရရမယ်ဆိုတော့ဒီလူအပြစ်မလို့ခင်ကနေကဒီစောက်ထဲမှာကြိုပြီးတော့အရေးထားတဲ့ဟိုဘောနော်ဟိုစီရင်စီမှုတစ်ခုပဲဟောဟိုကျွန်တော်တယောက်တည်းအနေနဲ့ကတော့ဒီဥတွေကအပြင်းစင်ပါတယ်ပြင်းစင်ပါတယ်ဆိုပြီးတော့ဟိုကျွန်တော်တယောက်တည်းသဘောဆန္ဒကြီးနဲ့ဒါကြီးပြောရတာအိပဲမရှိပါဘူးမစီလျော်ပါဘူးပေါ့ဒါပေမဲ့ဟိုလူပေါ်ကြည့်ပြီးတော့ပဲဖြစ်ဖြစ်တကယ်ကိုပဲထဲထဲဝင်ဝင်ဒီဖြစ်ဖြစ်တွေကဒီဒီဒီဟို effect တွေကဘယ်လောက်ထိဆိုးပဲကအတွင်းမှာဘယ်လောက်ထိဖြစ်နေလဲဆိုတော့ဟိုတည်တည်ချာချာဒီအာနာရရတဲ့အဆွေအပိုင်းကတည်ချာချာလဲဟိုနော်ဟိုကြည့်ကြမမတ်စီစစ်တင်တယ်အဲစီစစ်လို့ရလာတဲ့အခြေအနေတွေပုံမှာလဲအကောင်းဆုံးအတုံ့ပြန်တင်တယ်လို့ကျွန်တော်ထင်တယ်ဗျာအခြေအနေဒါကြီးဒီဥတွေဟာတရားပါတယ်မတရားပါဘူးဒီဥတွေဟာတော့ပြင်ဘယ်လိုဘယ်လိုပုံစံမျိုးနဲ့တော့တက်ညာထောက်ထားပြီးတော့ဘယ်လောက်ပဲပြစ်တောင်ရှော့ဖို့စီရင်တင်တယ်လို့ကျွန်တော်ကတော့ကျွန်တော်တော့တခုတည်းနဲ့ဟိုဟိုလူတွေကြီးလို့မပြောနိုင်ဘူးမပြောပြတတ်ဘူးမသိဘူးပေါ့ဗျာလွယ်ပြောမှာဆိုတော့ဒါပေမဲ့ဘွားနဲ့နာပါတယ်အဲထိခိုက်သွားတဲ့ဘွားတွေဟာမဒန်ဆာနဲ့နာတတ်ပါတယ်မဒန်ဆာနဲ့နာလေးရှိတတ်ပါတယ်ကျွန်တော်ဒါကျွန်တော်အထက်မှာနေရတဲ့အတွက်ကျွန်တော်တကယ်ဘွားကျွန်တော်အဲ့ဒီလူတွေနဲ့တူကျွန်တော်ဖြတ်သန်းခဲ့တဲ့အတွက်အဲ့နဲ့နာတကယ်ကိုနဲ့နာသွားတဲ့သူတကယ်ကိုအပြစ်မရှိတဲ့သူတွေတကယ်ရှိပါတယ်ကျွန်တော်လွတ်တာကမနေ့ကတကြံပြီးတော့ကျွန်တော်လွတ်တယ်ဗျာလွတ်တယ်ဆိုတော့အဲတနေ့လုံးကျွန်တော်ဘာကောင်းမှမကြည့်ဘူးပြောကာရှစ်စဲကျော်ကိုကျွန်တော်တကားမှမကြည့်ဘူးအဲတကားတော့ကြည့်ပြတယ်အဲ့ဒါတော့ကျွန်တော်ရေးကယူဟိုပရက်ရှာပြတော့ကျွန်တော်ကြည့်ရပါလေနော်နော်ကျွန်တော်မကြည့်ဘူးမကြည့်ပြတော့ကျွန်တော်အဲ့ဒါနဲ့ပတ်သက်ကျွန်တော်တကယ်ဘာမှမသိဘူးတေးချာရေးရမသိဘူးမကွယ်ပြောက်ဘူးခံစားမိပါဘူးကျွန်တော်ခံစားမိပါဘူးဘာလို့ဒီနေ့ကပြောသူတို့ပြောတဲ့အပြောတွေကျွန်တော်ပြန်ပြီးနားထောင်ကြည့်မယ်ဆိုရင်เออเราเราก้าวในกาฤดีนี่มาอายไปเลยเราจะได้ตีอ่ะแล้วอุทุทะเพียงเราตีเนี่ยมีป้อเอมีก็นายย้ายไปแล้วปายผู้ตุอธิษฐานมีป้อเนาะเอมีสวยก็เรามาหูยุบชินผิดๆเลยว่ะดีนี่ก็ตะเกียวยุบชินตะตันเฉาะมาถ้าเราตลอดตะเกียวอ่ําเตียเนี่ยตะเกียวหูอุทุทะเจ้าเนี่ยตะคูเลยเรายุบเลยว่ะဘာလို့ရုံလဲဆိုတော့မီလိုဟာမျိုးကကျွန်တော်ရုပ်ရှင်ဖြစ်လာလိမ့်မယ်လို့ကျွန်တော်ဟိုငယ်လေးနဲ့မထင်ဘူးဗျာအဲမီကိုကျွန်တော်ဘယ်လိုထင်လဲဆိုတော့ကျွန်တော်ရိုက်ရင်တော့ရုပ်ရှင်ဖြစ်လာလိမ့်မယ်လို့ကျွန်တော်ထင်တယ်ဗျာအဲကျွန်တော်ရိုက်တဲ့နေ့မှာတော့မီဟာရုပ်ရှင်ဖြစ်လာလိမ့်မယ်လို့ကျွန်တော်လူမျိုးအေးအေးဆေးယုံကြည်ခဲ့ဘူးလေဗျာအဲဒါမဲ့ဟိုဘောနော်ဒီကြားထဲမှာကျွန်တော်ဟိုနိုင်တို့ဒီမီကိုမကန်ရင်မှာကြားထဲမှာဟိုကျွန်တော်ဒီဟာကိုရိုက်ဖို့အတွက်ကျွန်တော်တိုက်တွန်းခဲ့ဘူးလေကိုလိုမျိုးတိုက်တွန်းခဲ့ဘူးလေဗောနော်အကိုဒီကောက်ကိုရိုက်ပါလားဗောဒါမဲ့သူလည်းချာတော့အကြောင်းမျိုးကြောင့်ဒါကိုသူ focus မလုပ်နိုင်ခဲ့တဲ့သူမရိုက်နိုင်ခဲ့ဘူးပေါ့သူတိတ်နှမျောတဲ့အကြောင်းကျွန်တော်တွေ့တိုင်းပြောပါရယ်ဒါပေမဲ့တောင်ဟိုနိုင်ရိုက်တယ်ပေါ့နော်အမှန်တော့ကျွန်တော်ကြည့်တယ်ဗျာကျွန်တော်တော့ကြည့်တယ်ဘုသူဗျာကျွန်တော်သွားကြည့်တယ်နောက်ပြီးထူးထူးခြားခြားကဘာလဲဆိုတော့ဟိုကျွန်တော်ဒီမီနဲ့ပတ်သက်လို့ဗမျိုးသူမီလို့ပြီးတော့ရိုက်မယ်ဆိုတော့ဟိုကျွန်တော်အထက်မှာရှိသေးတယ်ဗျာကျွန်တော်အတော့ဟိုဗမျိုးသူကိုကျွန်တော်ကလူုံစကားလူုံပါတယ်ပေါ့ဟိုမီကိုတခြားတီးလို့လားအော်မီဘယ်လိုလုပ်မှာလဲပေါ့နော်ကျွန်တော်စိုးရင်လည်းကစိုးရင်လည်းဆိုတော့မထိုက်ပါဘာမျိုးသူအနေနဲ့အဲမီကိုနားလဲတော်တယ်နားလဲမှုကတခြားဖြစ်သွားမှကြောက်တယ်ပေါ့နော်အဲ့တော့မီကလည်းတခြားချင်းကတဲ့နဲ့အရင်အရေးကြီးတဲ့ဇက်ကောင်တစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်အစိုးရင်ပို့ပြီးတော့အဲဘယ်လိုလေးတော့လုပ်တင်တယ်ဆိုတော့ဘယ်ဆောက်လေးတော့ဖက်ကြည့်ပါလားဆိုတော့ကျွန်တော်စကားလူကြီးပါဘူးတယ်ပေါ့အဲဒါပေမဲ့ဒီကောကျွန်တော်မကြည့်လိုက်ဘူးဆိုပေမဲ့လည်းအများပြောစကားတွေအရနားထောင်ခြင်းအပြင်အဲကိုနာကြီးကပိုင်ဖြိုးသူ့ကိုမိဖြစ်အောင်တည်တည်ချာချာ treatment လုပ်ပေးနိုင်တဲ့အကောင်းဆုံး director တယောက်ဖြစ်ကျွန်တော်ပြန်ကြားသိရတဲ့အတွက်လည်းကျွန်တော်ကျေနပ်ပါတယ်အဲဒီမိကိုကျွန်တော်တစ်ချိန်မှကြည့်မှာပါဘယ်စမတဲ့ကျွန်တော်မသိအဲ့လိုတော့ကျွန်တော်တည်နိုင်မှာမဟုတ်ကျွန်တော်ဒါမတက်လို့မသိတာမဟုတ်ကျွန်တော်တက်လည်းမသိဘူးဒါမျိုးကဟိုဘယ်ဆုကတော့အားရပြီဘယ်ဆုကတော့အားမရဘူးဆိုတော့ကျွန်တော်မရှိဘူး
မသိဘူးကျွန်တော်ဒါကဘလို့တွေမှတ်ပေးနေတာတော့ဘလို့တွေအမှန်လျှော့နေတာတော့လည်းမသိဘူးဘာကြောင့်အဲ့ဒါမျိုးပြီးတော့ဘာကြောင့်ဟိုအရရလွဲသွားလဲဆိုတော့လည်းမသိဘူးမသိရတော့များပြီဗျာမသိဘူးဆိုတော့ကျွန်တော်ကဒီဟာပေါ်မှာဟိုဘာမှမရလို့လားမအဲ့လိုမျိုးမဟုတ်ဗျာကျွန်တော်အဲ့ကိစ္စဘလို့ဘလို့သိသိသိလိုက်ပါတယ်ဆိုတော့အထောက်ထားရလားရှင်းပြရအောင်တော့ကျွန်တော်သိမှာမဟုတ်ဘူးဟိုဒါကဟိုပြည်စာကားမလို့အဲအဲဒါကြီးတော့မပေးဘူးကျွန်တော်အဲ့လိုမယုံကြည်ပါဘူး။ तू ကတကယ်ကောင်းနေဆိုပြီးပေးရမှာပေါ့။ပြည်စာလည်းပေးရမှာပါပဲ။ဘာပဲဖြစ်ပေးရမှာပဲ။ပြည်စာမဟုတ်ဒါကတော့မတင်တယ်ဘူးမဖွဲ့ရဘူး။ရုပ်ရှင်မှာအဲ့လိုမျိုးမရှိပါဘူး။ဒါကတော့ဟိုအကယ်ဒမီပွေးပွဲဘယ်လိုဘောနော်။ရုပ်ရှင်တမိုင်းမှာပထမဆုံးအကယ်ဒမီပွေးပွဲပေါ့နော်။စုချင်းချင်းနဲ့ပွဲဟာဒီနေ့ထိဖြတ်သန်းခဲ့ရတဲ့ရင်းချက်မှုနဲ့ဟမ်ကုန်စိတ်ခါရှိတဲ့အခြေအနေတည်းကိုဟိုဖြတ်တန်းခဲ့တယ်လို့မျိုးဒီ Star Award ကလည်းအဲ့လောက်ထိဖြတ်တန်းပြီးတဲ့နေ့မှာတော့ဒီလိုမျိုးသူတို့ပြောလာနိုင်မှာပေါ့ဒီချိန်မှာတော့ Academy ကိုတူပါလေတူပါရုံပဲရှိမယ် Academy တော့ဘယ်ဟုတ်ပါမလဲ